address Yeshua Elohim. 如果在耶稣的路上，耶稣啊，如约看那姑娘呢？耶稣啊，如约看那姑娘呢？如约在那些呢？如约在那些呢？如是讲那边表的。如是讲那边表的。就那路表外面是讲有。就那路表外面是讲有。故故啥？故故啥？耶稣可以表情。耶稣可以表情。然后耶稣表的。天地我绝对不看人。天地我绝对不看人。 那对，他对看不适应。对，对，偏心嘛，还是的。高金嘛，耶稣，不都转你你的嘞？所以，过转你你的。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 过也得看不起来。过也得看不起来。就那都叫着。 耶稣基督，伊得地看见，你个把咪波嘛念你嘞？耶稣基督，伊个把咪波嘛念你嘞？就那罗里啊？罗里啊！地波嘛是嘞，基督，伊得地看见。地波嘛是嘞，基督耶，看见看见。Ambassador。Ambassador。看见看他的丹德曼。 พยาศิลเดตันตมันพยาศิลเดตันตมันจันโอรุกาดีนัยงามมาเอเดจันโอรุกาดีนัยงามมาเอเดจันโอรุกาคำกินนัยงามตาพิบิบิจันโอรุกาคำกินนัยงามตาพิบิบิดีนัยงามมาจันโอรุกาเอเด ที่เป็นยังไงเสียรถเดตันตมาพี่เดจันโอตันตมังอาการมองเนาะที่ก็ตัดแต่งวินไตไลลูจันโอตัดแต่งวินไตไลยีที่ไหนไงเยอะจันโอพังไปเว้นสิละสิละไม่สิโยยามีลูจันโอโยจิตามลูยาละ ไม่ยากไปดูเลยตั้งแต่มาจีนไหนไงตาจีนไหนไงตาผู้ไหนไงตั้งแต่มาพี่เดี๋ยวนี้ใช่ไหมครับบอกว่าบุล่ะจะน้องคนไหนไงตั้งแต่มาพี่นี่เลยด้วยจอมลูดีไหนไงเยอะผู้บดีเนี่ยจะน้องพันลูกยาละไม่ยากไม่ยากมาจีนน้องแต่จอมลูคริสต์ต่อเปลี่ยนสกัด เดนดีงาอีเตติคำพี่เดงาเสือเตติคำพี่เดงาเจรอนนี่เตติคำพี่เดงาเจรอนนี่เตติคำพี่เดนี่กูสังอาพิอาชิมาเปียวปีละนี่กูสังอาพิอาชิมาเปียวปีละนี่เอ็ดเปียวปีเดนี่เอ็ดเปียวปีเอรอนี่งามีจีบวังงาเอ็ดเปียวบ่เบาบีละ เดนดีงาเก็บเปลี่ยนงานนี้เป็นมาสี่เดือนนี้มีน้องมาอันนี้เด็กเป็กเอางานสี่เดือนพอละเอ๊ะอะไรมีอย่างจีดีจะสัตย์เดนีรำหูและด้วยพี่เนี่ยดีและด้วยพี่เนี่ยดีขยันสุดละก้องกินบุญยอบปูจูซานีดอดูพี่มาเลย ครียนสุรากองกินบุญยอบผู้ยงจีมีอลินนี่ไม่ยงจีดูพี่เอาล่ะกองกินบุญยอบผู้ยงจีมีอลินนี่ไม่ยงจีดูพี่เอไม่ยงจีดูพี่เอขยันสุราขยันสุราพิยาตาพิยาตากองกินในงานตาในงานตาอีโลกาเอเอเดอีโลกาเอเอเด คิดต่อเหตุตันตมาคิดดีตันตมาคิดดีตันตมาเยสิงยาทูหาคันล้อล้อมยินล้อมยินเนี่ยที่มาคิดต่อกาลูดุยเยกับบามีปอมาชีเดลูดุยกูกูสาผิวผีดอกพยายามยังไงมันนี่เด็กขามาตูดี
如果菩萨愿力毗连，如意的抵抗毗连，如意的抵抗毗连，如如意悉尼毗连，如如意悉尼毗连，如如意一般黑面毗连，如如意一般黑面毗连，如如意菩萨毗连，如如意菩萨毗连。เออรู้แค่ขณะกูรู้อัตตะเนี่ยရှင်ပြီးတော့လူစကားပြောဖျားဟောဖျားကလူစစ်စစ်ယေရှုကိုလက်ခံခြင်းဒီယေရှုကိုစားပြတဲ့လူကိုလက်ခံရရောက်ดิอาเมนอาเมนဟမ်အဖဖျားဘယ်သူကိုလက်ခံလဲယေရှုကိုလက်ခံတယ်သူပြောတာကိုလည်းလက်ခံတယ်ปกูผิดแต่ตู้กูแลละขันตู้กูละขันจริงดิตู้กูละขันจริงดิฉันน่ะกูละขันอย่ายอกดิฉันน่ะกูละขันอย่ายอกดิตู้อ่ะฉันน่ะกูซาปิ๊ดไปแล้วเว้ยล่ะโอ้กูหมั่นลูกโหยอกดาล่ะเยชูหมั่นลูกโหยอกดาเยชูหมั่นลูกโหยอกดากูก้องลูกโหยอกดาล่ะเยชูก้องลูกโหกูก็ยอกดาล่ะเยชูก้องลูกโหยอกดาถ้าจองหนูเยชูคริสต์จองดาเยชูคริสต์จองดาจนุกะพยาศีมายัดในจิตผิดดิจนุกะพยาศีมายัดในจิตผิดดิเยชูคริสต์จองดาเยชูคริสต์จองดาพยาศีมาจนุกศีณีจิตผิดดิพยาศีมาจนุกศีณีจิตผิดดิ presence of god แท้กูย่องนี่เลยอาเมนอาเมนเฮ้presence of god ที่ยอดอ่ะงา prison worship ลงๆยอดได้หลูยืนไปไปเยชูคริสต์อีจีซูเจ้านะเยชูคริสต์อีจีซูเจ้านะพระศีกูจะยอดตัวพระศีกูจะยอดตัวเออไอ้น่ะยงจีดูอเสกูกุโดจองล่ะบ่ฮู้กูหมั่นลุล่ะบ่ฮู้กูอัจฉิจองล่ะบ่ฮู้บ่ฮู้เยชูคริสต์จองล่ะเยชูคริสต์จองล่ะดังนั้นพญาก็สีหลุดออกลูอิตาโอไม่สีหลุดกูพญาลูอิตาโอไม่สีลงพญาอิตาโอสีหลุดเลยโลกะพญาอิตาหลุดပြောยินพญาก็มวยเดตพญาอิตาหลุดပြောยินพญาก็มวยเดตพญาอิตาเยชูคริสต์หลุดပြောยินพญาอิตาเยชูคริสต์หลุดပြောยินพญาอิตาพญาอิตาพญาอัตเนี่ยရှင်เนี่ยพญาอิตาพญาอัตเนี่ยရှင်เนี่ยพญาอิตาพญาเยื่อเจ้นเนี่ยရှင်เนี่ยพญาอิตาพญาเยื่อเจ้นเนี่ยရှင်เนี่ยพญาอิตาพญาอิตาหลุပြောยินพญาอิตาหลุပြောยินพญาผิดดิพญาผิดดิลูสิสิแท้มาพญาสิสิอย่าหนုံပြေกาနေနေတယ်ลูสิสิอย่าหนုံပြေกาพญาสิสิอย่าหนုံပြေกาလူရဲ့ဝိညာဉ်စိတ်ခန္ဓာကိုယ်အနေတစင်လူရဲ့ဝိညာဉ်စိတ်ခန္ဓာကိုယ်အနေတစင်ဖญาရဲ့အသက်စီးထွက်နေတယ်ဖญาရဲ့အသက်စီးထွက်နေတယ်ဖญาရဲ့အသက်နဲ့ရှင်ထုတ်နေတယ်พระยาแห่งชินทุกข์เนี่ยคริสต์เอยฉิชินชันถั่วคริสต์เอยฉิชินชันถั่วคริสต์เอยตันชินชินชันถั่วคริสต์เอยตันชินชินชันถั่วคริสต์เอยผ่องมาชินชันถั่วคริสต์เอยผ่องมาชินชันถั่วคริสต์เอยฉิชินซี้ถั่วเนี่ยคริสต์เอยฉิชินซี้ถั่วนะลูฮาวมาลูฮาวมาชินတော့ပါมาชินတော့ပါนะลูฮาวชินนี่ดีบ่ฮู้นะลูฮาวชินนี่ดีบ่ฮู้งาหลูฮาวရှင်นี่ดีบ่ฮู้งาหลูฮาวရှင်นี่ดีบ่ฮู้งาอเทน่ะชื่อดอคริสต์ရှင်นี่จริงผิดดิงาอเทน่ะชื่อดอคริสต์ရှင်นี่จริงผิดดิเอราตัตวะติหลูขอเลยตัตวะติหลูขอเลยเอราตัตวะติหลูขอเลยเอราตัตวะติหลูสิสิยานงปี้แท้มาหลูสิสิยานงปี้แท้มาพญาสิสิยานงปี้ก็ลาพี่รอพญาสิสิยานงปี้ก็ลาพี่รอยายพงตะกูปัญญาสวนเนยายพงตะกูปัญญาสวนเนกูแท้อันนี้ตะสิ้นกูแท้อันนี้ตะสิ้นกูกูซากูกูซากูด้วยရှင်นี้จริงผิดดิกูด้วยရှင်นี้จริงเอราอูเจซูรอลูขอเดเจซูรอลูขอเดด้วยวิญญาณแท้มาด้วยวิญญาณแท้มาพ
ဘုရားရဲ့တရားတော်နှင့်တူသောဟာကွယ်ရှိတယ်ဘုရားရဲ့တရားတော်နှင့်တူသောဟာကွယ်ရှိတယ်ခရစ်တော်ရဲ့တရားတော်နှင့်တူသောဟာကွယ်ရှိတယ်ခရစ်တော်ရဲ့တရားတော်နှင့်တူသောဟာကွယ်ရှိတယ်ဘုရားရှင်လွတ်တဲ့သားတော်ယေရှုခရစ်ကိုလက်ခံရင်ဘုရားရှင်လွတ်တဲ့သားတော်ယေရှုခရစ်ကိုလက်ခံရင်ကိုယ့်ရဲ့ဝိညာဉ်ထဲမှာအာမင်ကိုယ့်ရဲ့ဝိညာဉ်မှာအာမင်ကိုယ့်ရဲ့ကိုယ့်ဝိညာဉ်စိတ်ခန္ဓာတရားနှင့်တဆင့်ကိုယ်ရဲ့ဝိညာဉ်စိတ်ခန္ဓာတရားနှင့်တဆင့်အဖဖျားရဲ့ရည်ရွယ်ချက်ကိုအဖဖျားရဲ့ရည်ရွယ်ချက်ကိုအဖဖျားရဲ့လူတော်ကိုအဖဖျားရဲ့လူတော်ကိုယေရှုခရစ်အသက်ရှင်ပြီးနေခြင်းဖြစ်သည်ယေရှုခရစ်အသက်ရှင်ပြီးနေခြင်းဖြစ်သည်ကြည်ငါလုံနေသည်မဟုတ်ငါလုံနေသည်မဟုတ်ငါထေရနေယေရှုခရစ်ရှင်ပြီးနေခြင်းဖြစ်သည်ငါထေရနေယေရှုခရစ်ရှင်ပြီးနေခြင်းဖြစ်သည်အဲ့တော့ကိုယ်ထဲမှာရှိကိုယ့်ရဲ့အထက်ကနေရှင်နေတာဖျားကိုယ့်ရဲ့အထက်ကနေရှင်နေတာဖျားကိုယ့်ထဲကနေရှင်နေတာခရစ်တော်ကိုယ့်ထဲကရှင်နေတာခရစ်တော်ကိုယ့်ထဲကထွက်တဲ့ချစ်ချင်းမေတ္တာသည်ကိုယ်ထဲအတွက်ရှင်တာလေခရစ်တော်ရဲ့ချစ်ချင်းမေတ္တာဖြစ်တယ်ခရစ်တော်ရဲ့ချစ်ချင်းမေတ္တာဖြစ်တယ်ကိုယ်ထဲအထွက်တဲ့တန်ရှင်ခြင်းဟာကိုယ်ထဲအထွက်တဲ့တန်ရှင်ခြင်းဟာခရစ်တော်ရဲ့တန်ရှင်ခြင်းဖြစ်တယ်ခရစ်တော်ရဲ့တန်ရှင်ခြင်းဖြစ်တယ်ကိုယ်ထဲအထွက်တဲ့ဖြောင့်မတ်ခြင်းဒီလေကိုယ်ထဲအထွက်တဲ့ဖြောင့်မတ်ခြင်းဒီလေခရစ်တော်ရဲ့ဖြောင့်မတ်ခြင်းဖြစ်တယ်ခရစ်တော်ရဲ့ဖြောင့်မတ်ခြင်းဒီလေအဲ့ဒါဆိုရင်ဒါခရစ်တော်ဤတတိခံဖြစ်တယ်ခရစ်တော်ဤတတိခံဖြစ်တယ်သူထဲကစိတ်တော်ကခရစ်တော်ရဲ့စိတ်တော်ပဲထွက်တယ်ဟုတ်လားဟုတ်တယ်အဲ့ဒါဆိုရင်ခရစ်တော်ဤတတိခံဖြစ်သွားပြီခရစ်တော်ရဲ့တတိခံဖြစ်သွားဒီကဘာမြေကြီးပေါ်မှာကိုယ်ထဲကစီးထွက်တဲ့ချစ်ချင်းနဲ့ခရစ်တော်ရဲ့ချစ်ချင်းကိုယ်ထဲကစီးထွက်တဲ့တန်ရှင်ချင်းနဲ့ခရစ်တော်ရဲ့တန်ရှင်ချင်းကိုယ်ထဲကစီးထွက်တဲ့ဖြောင့်မချင်းနဲ့ခရစ်တော်ရဲ့ဖြောင့်မချင်းကိုယ်ထဲကစစ်ရှိချင်းနဲ့ခရစ်တော်ရဲ့စစ်ရှိချင်းကိုယ်ထဲကနှူးညံ့တင်မွေချင်းနဲ့ခရစ်တော်ရဲ့နှူးညံ့တင်မွေချင်းကိုယ်ထဲကပညာလဲခရစ်တော်ရဲ့ပညာဟုတ်ရင်အဲ့ဒါခရစ်တော်ရဲ့တတိခံလို့ခေါ်တယ်အဲ့ဒါခရစ်တော်ရဲ့တတိခံလို့ခေါ်တယ်ကိုကခရစ်တော်ရဲ့တတိခံဖြစ်ရင်ကိုကခရစ်တော်ရဲ့တတိခံဖြစ်ရင်ကိုပေါ်မှာရှိတဲ့ယေရှုကကိုပေါ်မှာရှိတဲ့ယေရှုကကိုရဲ့တတိခံဖြစ်တယ်ကိုရဲ့တတိခံဖြစ်တယ်ဒီမှာကြည့်အပြန်လာပြန်လာအပြန်လာပြန်လာကဲဒီလိုဆိုရင်ယေရှုခရစ်တူထဲမှာပဲပွဲနာမည်300ကျော်ရှိတယ်ယေရှုခရစ်တူထဲမှာပဲပွဲနာမည်300ကျော်ရှိတယ်တန်ရှင်တော်ဝိညာဉ်တော်မှာပွဲနာမည်89ခုတန်ရှင်တော်ဝိညာဉ်တော်မှာပွဲနာမည်89ခုခမည်းတော်နဲ့နာမည်ပေါင်းလိုက်ရင်600ကျော်တယ်ဘေးတော်နဲ့ပေါင်းလိုက်600ကျော်တယ်။ဘာဒီမှာကြည့်။ယေရှုခရစ်နာမည်ယေရှုခရစ်နာမည်300ကျော်ထဲမှာ300ကျော်ထဲမှာဒီနှစ်ခုကိုကွာခြားချက်ကွာခြားချက်ဒီနှစ်မျိုးရဲ့ကွာခြားချက်ကိုနှစ်မျိုးရဲ့ကွာခြားချက်ကိုဒီဘုံလို့ဖျားဤသားတော်ခရစ်တော်လို့ပြောရင်ဖျားဤသားတော်ခရစ်တော်လို့ပြောရင်ဖျားစစ်စစ်ရံုံကြီးဖျားစစ်စစ်ရံုံကြီးဖျားအလုပ်ကိုလုပ်တယ်ဖျားအလုပ်ကိုလုပ်တယ်ဖျားရဲ့ရွယ်ချက်ကိုလှုပ်ဆောင်နေတယ်ဖျားရဲ့ရွယ်ချက်ကိုလှုပ်ဆောင်နေတယ်ဖျားရဲ့ဤချင်းနဲ့ရှင်နေတယ်ဖျားရဲ့ဤချင်းနဲ့ရှင်နေတယ်ဖျားရဲ့အသက်နဲ့ရှင်နေတယ်ဖျားရဲ့အသက်နဲ့ရှင်နေတယ်လူဤတာယေရှုခရစ်လို့ပြောရင်လူဤတာယေရှုခရစ်လို့ပြောရင်လူရာနုံပြေလူရာနုံပြေလူအသက်နဲ့ရှင်နေသည်လူအသက်နဲ့ရှင်နေသည်လူဤအယိုးအသားခန္ဓာနဲ့နေသည်လူဤအယိုးအသားခန္ဓာနဲ့နေသည်ယေရှုရဲ့အယိုးအသားခန္ဓာမဥမနာမတည်တော့ဘူးယေရှုရဲ့အယိုးအသားခန္ဓာမဥမနာမတည်တော့ဘူးယေရှုရဲ့လူအသက်လည်းမူဥမနာမတည်တော့ယေရှုရဲ့လူအသက်လည်းမူဥမနာမတည်တော့လူတွေရဲ့ကိုယ်စားလူတွေရဲ့ကိုယ်စားဖျားရှိမှာဖျားရှိမှာကိုယ်ကိုယ်စားလုပ်ပေးနေကိုယ်ကိုယ်စားလုပ်ပေးနေ
ูกะพะยาอูต้องมายามิสกาอูกูกะพะยาอูต้องมายามิสกาอูกูมันต้องบันดากูมันต้องบันดาทีเมเยชูคริสต์ต้องบันปีเดเยชูคริสต์ต้องบันทีมาจีอังกฤษลูอินเตเซสเซอร์ลูขอเลยอินเตเซสเซอร์ลูขอจาวินกูซาพีจาวินกูซาพีดูปะติยินติยောက်တော့ปะติยินติยောက်တော့จาวินกูซาพีดู2อู้ရှိတယ်จาวินกูซาพีดู2อู้ရှိတယ်လူရဲ့ဝိညာဉ်ထဲမှာလူရဲ့ဝိညာဉ်ထဲမှာတန်ရှင်တော်ဝိညာဉ်တော်ကတန်ရှင်တော်ဝိညာဉ်တော်ကจาวินกูကိုယ်ရဲ့ဝိညာဉ်ထဲကနေဈာဝင်ကိုစားပြုဆူတောင်းနေတောင်းပန်ကိုယ်ရဲ့ဝိညာဉ်ထဲကနေဈာဝင်ကိုစားပြုဖျားထန်ဖျားထန်ဈာဝင်ကိုစားပြုတောင်းပန်တာဟာကိုယ်ဝိညာဉ်ထဲမှာရှိတဲ့ဖျားရဲ့ဝိညာဉ်ကဈာဝင်ကိုစားပြုတောင်းပန်ယောမ8:26ကဲဒီထဲကဝိညာဉ်တော်ကအဖအစီပြောလိုက်တော့လူဣတာယေရှုစီရောက်ဘယ်သူစီရောက်လဲဝိညာဉ်တော်စီရောက်အေးလူဣတာယေရှုစီရောက်သွားတော့လူဣတာယေရှုကဖယားနဲ့လူကြားမှာဖယားနဲ့လူကြားမှာဂျာဝင်ကူစားပြုတောင်းပန်ပြီးတဲ့ဂျာဝင်ကူစားပြုတောင်းပန်ပြီးတဲ့သူရဲ့ယုတာခန္ဓာလူရဲ့အတက်နဲ့ဖျားရှိကိုယေရှုကဝင်ပြီးတော့တောင်းပန်ပေးနေတယ်တကယ်ကိုမြင်နေရဒီထဲကနေတော့ဖျားရဲ့ဝိညာဉ်တော်ကကိုယ့်ရဲ့ဝိညာဉ်ထဲကနေဖျားကိုတောင်းပန်ပေးတယ်တောင်းပန်ပြီးတော့ဘုသူစီရောက်တယ်လူဣတာယေရှုစီရောက်တယ်လူဣတာယေရှုကမှလူတားယေရှုကြမှာလူတားယေရှုကြမှာအဖောက်ထပ်တောင်းမှပြီးတယ်အဖောက်ထပ်တောင်းမှပြီးတယ်ကဲအဲ့ဒါဆိုရင်ဒီပတိယတိခိမှာဖယားနဲ့လူကြားထဲမှာဂျာဝင်ကိုစားပြုတောင်းပန်ပြီးနေတာနှစ်ဦးရှိတယ်နှစ်ဦးရှိတယ်နှစ်ဦးရှိတယ်လူရဲ့ဝိညာဉ်ထဲမှာတူလူရဲ့ဝိညာဉ်ထဲမှာတူကောင်းခင်ဘုံဖျားရဲ့ကရုဏာပြင်ရှိမှာတူကောင်းခင်ဘုံဖျားရဲ့ကရုဏာပြင်ရှိမှာတူအဲ့ဒါ intercessor လို့ခေါ်တယ် intercessor ကဲ comforter comforter နှစ်သိမ့်တူနှစ်ဦးရှိတယ်လူရဲ့ဝိညာဉ်ထဲမှာလူရဲ့ဝိညာဉ်ထဲမှာဝိညာဉ်တော်ကဝိညာဉ်တော်ကကိုယ်ကိုနှစ်သိမ့်ကိုကိုနှစ်သိမ့်ကောင်းကင်ဘုံဖဖျားရှိမှလည်းကောင်းကင်ဘုံဖဖျားရှိမှလည်းလူဤတားယေရှုကလူဤတားယေရှုကလူတွေရဲ့ comforter လူတွေရဲ့ comforter လူတွေကိုနှစ်သိမ့်အားပေးသူဖြစ်တယ်လူတွေကိုနှစ်သိမ့်အားပေးသူဖြစ်တယ်လူရဲ့အယူတာခန္ဓာလူရဲ့အတက်နဲ့အဖဖျားရှိမှရှင်နေတာဟာလူဣတာယေရှုခရစ်အဲ့တော့ယေရှုခရစ်ကယာဝင်ကူစားပြုသူလည်းဟုတ်တယ်ယာဝင်ကူစားပြုသူလည်းဟုတ်တယ်လူကိုနှစ်သိမ့်သူလည်းဟုတ်တယ်နှစ်သိမ့်သူလည်းဟုတ်တယ်ဖျားရှိမှနော်နှစ်သိမ့်သူလည်းဟုတ်တယ်လူရဲ့ဝိညာဉ်ထဲမှာလေလူရဲ့ဝိညာဉ်ထဲမှာလေနှစ်သိမ့်လို့ဟုတ်တယ်ကဲခုနပုံပြန်သွားမယ်မပြီးသေးဘူးအခုဖြစ်တော်ဒီဒီချင်းကပြန်ရှင်ပြီးနောက်ဖြစ်တော်ဒီချင်းကပြန်ရှင်ပြီးနောက်ကောင်းကင်ဘုံတတိယထိုက်ဖျားရှိရောက်တဲ့ခါမှာကောင်းကင်ဘုံတရားထားဖျားရှိရောက်တဲ့ခါမှာဖျားဖြစ်ဒီလူလည်းဖြစ်ဒီဖျားဖြစ်ဒီလူလည်းဖြစ်ဒီພັນစင်းရှင်လည်းဖြစ်ဒီພັນစင်းခံလည်းဖြစ်ဒီພັນစင်းရှင်လည်းဖြစ်ဒီພັນစင်းခံလည်းဖြစ်ဒီနှစ်နိုင်ငံမှာနေပြီးတော့နှစ်နိုင်ငံမှာ
မီတော့တပြိုင်တည်းအလိုလုပ်တယ်တပြိုင်တည်းအလိုလုပ်တယ်နှစ်ခုခွဲပြီးအလိုလုပ်တယ်နှစ်ခုခွဲပြီးအလိုလုပ်တယ်ဖျားရှိမှာတော့လူရဲ့အယူသားခန္ဓာကိုမြင်လို့ရတဲ့လူရဲ့အယူသားခန္ဓာကိုမြင်လို့ရတဲ့လူရဲ့အယူသားခန္ဓာကိုလူအသက်နဲ့ရှင်ပြီးတော့နေနေတယ်လူအသက်နဲ့ရှင်ပြီးတော့နေနေဒီကဘာမြေကြီးလူထဲမှာနေတော့ဝိညာဉ်အနေနဲ့နေတယ်ဒီလူထဲမှာနေတော့ဝိညာဉ်အနေနဲ့နေတယ်အေးနှစ်နိုင်ငံမှာတပြိုင်တည်းနေတယ်နှစ်နိုင်ငံမှာလည်းနေတယ်နှစ်နိုင်ငံမှာတပြိုင်တည်းအလုပ်လုပ်တယ်နှစ်နိုင်ငံမှာတပြိုင်တည်းအလုပ်လုပ်တယ်ဘုရားနဲ့လူကြားထဲမှာဘုရားနဲ့လူကြားထဲမှာအာမခံသူဖြစ်တယ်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 အာမခံသူဘုရားနဲ့လူကြားထဲမှာအာမခံသူတူပဲရှိတယ်ဖျားနဲ့လူကြားမှာဖျားရဲ့လူကြားမှာအာမခံသူတူပဲရှိတယ်အာမခံသူတူပဲရှိတယ်အာမခံဖြစ်တဲ့ယေရှုခရစ်တည်းအာမခံဖြစ်တဲ့ယေရှုခရစ်တည်းဖျားလည်းဖြစ်တယ်လူလည်းဖြစ်တယ်ဖျားလည်းဖြစ်တယ်လူလည်းဖြစ်တယ်အာမခံဖြစ်တဲ့ယေရှုခရစ်တည်းအာမခံဖြစ်တဲ့ယေရှုခရစ်တည်းဖျားလည်းဖြစ်တယ်လူလည်းဖြစ်တယ်ဖျားလည်းဖြစ်တယ်လူလည်းဖြစ်တယ်ယေရှုခရစ်ဒီဖျားဖြစ်တော့ကြောင်းယေရှုခရစ်ဒီဖျားဖြစ်တော့ကြောင်းဖျားကိုထိထားလို့ရဖျားကိုထိထားလို့ရယေရှုခရစ်ဒီလူစစ်စစ်ဖြစ်တဲ့အတွက်ကြောင်းယေရှုခရစ်ဒီလူစစ်စစ်ဖြစ်တဲ့အတွက်ကြောင်းလူကိုလည်းထိထားလို့ရတယ်လူကိုလည်းထိထားလို့ရတယ်အဲ့တော့ဖျားနဲ့လူချားမှလူလည်းဖြစ်ဖျားလည်းဖြစ်တဲ့ယေရှုခရစ်ကဖျားနဲ့လူချားမှလူလည်းဖြစ်တဲ့ယေရှုခရစ်ကပေါင်းကူဆက်ထားပေးတယ်ပေါင်းကူဆက်ထားပေးတယ်ဖယားနဲ့လူချားမှာဖယားနဲ့လူချားမှာဖယားရဲ့ဖြစ်လူလည်းဖြစ်တဲ့ယေရှုခရစ်ကဖယားရဲ့ဖြစ်လူလည်းဖြစ်တဲ့ယေရှုခရစ်ကပေါင်းကူဆက်ပေးထားတယ်ပေါင်းကူဆက်ပေးထားတယ်ဖယားကလူကိုပေးမဲ့အသက်နဲ့အကြီးချင်းများကိုယေရှုခရစ်ကနေတဆင်ပဲလူစီကိုရောက်တယ်ယေရှုခရစ်ကနေတဆင်ပဲလူစီကိုရောက်တယ်လူကနေဖျားစီကိုပို့မဲ့ခံစားချက်စိတ်နှလုံးခံစားချက်ဝေဒနာများကိုလူသားဖြစ်တဲ့ယေရှုကလူသားဖြစ်တဲ့ယေရှုကစာနာတယ်ကိုချင်းစာတတ်တယ်စာနာတယ်ကိုစာတတ်တယ်နားလေတယ်နားလေတယ်လူစီကနေအဖဖျားထံလူစီကနေအဖဖျားထံလူရဲ့ဝေဒနာခံစားချက်များကိုလူရဲ့ဝေဒနာခံစားချက်များကိုတင်ပြပေးလို့ရတယ်တင်ပြပေးလို့ရတယ်လူထဲမှာရှိတဲ့ခံစားချက်ပြောခြင်းနဲ့စကားကိုလူထဲမှာရှိတဲ့ခံစားချက်ပြောခြင်းနဲ့စကားကိုယေရှုခရစ်ကနေပဲတဆင့်ဖျားအဖစီရောက်နိုင်တယ်ယေရှုခရစ်ကနေပဲတဆင့်အဖစီရောက်နိုင်တယ်ဖျားနဲ့လူချားမှာဖျားနဲ့လူချားမှာယေရှုခရစ်ဒီယေရှုခရစ်ဒီဂျာဝင်အာမခံပြီးသူဖြစ်တယ်ဇာဝေအာမေလူကညင်ညူးတယ်နှိမ့်ကြတယ်လူကညင်ညူးတယ်နှိမ့်ကြတယ်တိတိန်နေတိတိန်နေဘုရားဖုံးကြီးတယ်တကိုးကြီးတယ်တန်ရှင်းနေဘုရားဖုံးကြီးတယ်တကိုးကြီးတယ်တန်ရှင်းနေကြီးမာတဲ့ဘုရားရဲ့တကိုးဟာကြီးမာတဲ့ဘုရားရဲ့တကိုးဟာလူထဲသို့တင်းငယ်တဲ့လူထဲသို့စီးဝင်ရင်တင်းငယ်တဲ့လူထဲသို့စီးဝင်ရင်လူသေးနိုင်တယ်လူသေးနိုင်တယ်လူကိုမသေးစေဖို့လူကိုမသေးစေဖို့ယေရှုခရစ်ဖြစ်တဲ့ယေရှုခရစ်ဖြစ်တဲ့ဖခင်လည်းဖြစ်လူလည်းဖြစ်တဲ့ဖခင်လည်းဖြစ်လူလည်းဖြစ်တဲ့ခရစ်တော်ကိုခရစ်တော်ကိုဖခင်နဲ့လူကြားထဲမှာအာမခံထားတယ်ဘုရားရဲ့ကြားထဲမှာအာမခံထားတယ် safe guard လို့ခေါ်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 တယ် safe
ဖရာရဲ့ကြီးမားတဲ့တကူကဖရာရဲ့ကြီးမားတဲ့တကူကတင်းငယ်တဲ့လူထဲဝင်ပြီးတော့တင်းငယ်တဲ့လူထဲဝင်ပြီးတော့လူမတည်စေဖို့လူမတည်စေဖို့ယေရှုခရစ်ဖြစ်တဲ့ယေရှုခရစ်ဖြစ်တဲ့အာမခံအာမခံစေကကူစေကကူခံထားပြီးခြင်းဖြစ်တယ်ခံထားပြီးခြင်းဖြစ်တယ်ဖရာဟာယေရှုခရစ်ဒီဖရားနဲ့လူကြားထဲမှာဖရားနဲ့လူကြားထဲမှာစေကဖြစ်တယ်စေကဖြစ်တယ်လူမတည်နိုင်ဘူးလူမတည်နိုင်ဘူးဖရားကလူကိုပေးမဲ့တကူတွေဖရားစကနဲ့လူထဲကိုစီစင်းမဲ့ဖရားရဲ့အစွမ်းတကူတွေကိုဖရားစကနဲ့လူစီစင်းမဲ့ဖရားရဲ့အစွမ်းတကူတွေလူလက်ခံလို့ရအောင်လူလက်ခံလို့ရအောင်လူမတည်အောင်လူမတည်အောင်ယေရှုခရစ်ဒီယေရှုခရစ်ဒီကြီးတဲ့ဖရားရဲ့တကူကိုကြီးတဲ့ဖရားရဲ့တကူကိုတည်တည်တည်လူလက်ခံလို့ရအောင်တည်တည်တည်လူလက်ခံလို့ရအောင်ဒေါင်းလုဒ်လုပ်ပြီးတဲ့ transformer ဖြစ်တဲ့ဒေါင်းလုဒ်လုပ်ပြီးတဲ့ transformer ဖြစ်တဲ့လူစီကလူစီကခံစားချက်ကိုလေခံစားချက်ကိုလေဖျားစီရောက်အောင်ဖျားစီရောက်အောင် upload လုပ်ပြီးတဲ့ transformer ဖြစ်တဲ့ upload လုပ်ပြီးတဲ့ transformer ဖြစ်တဲ့ဖျားရဲ့တကူကိုဖျားရဲ့တကူကိုလူထဲမှာလူထဲမှာဖြည်းဖြည်းမှန်မှန်ဖြည်းဖြည်းမှန်မှန်အစဉ်အမြဲစီးဝင်နိုင်အောင်အစဉ်အမြဲစီးဝင်နိုင်အောင်ကြာဝင်ခံထားတဲ့ကြာဝင်ခံထားတဲ့ adapter လည်းဖြစ်သည် adapter လည်းဖြစ်သည် charger လည်းဖြစ်သည် charger လည်းဖြစ်သည်ယေရှုခရစ်သည်ယေရှုခရစ်သည်ဖျားနဲ့လူကြားထဲမှာဖျားနဲ့လူကြားထဲမှာ꽈ဟားတဲ့လူ꽈ဟားတဲ့နှစ်ဖက်မှာ꽈ဟားတဲ့နှစ်ဖက်မှာအစဉ်ပြေအောင်အစဉ်ပြေအောင်ကြာဝင်ခံပြီးတဲ့ကြာဝင်ခံပြီးတဲ့ชาร์จาแล้วဟုတ်တယ်ชาร์จาแล้วဟုတ်တယ်อะแดปเตอร์แล้วဟုတ်တယ်อะแดปเตอร์แล้วဟုတ်တယ်ယေရှုอิอามาခံခြင်းจังယေရှုอามาခံခြင်းจังလူမတည်နိုင်တော့ဘူးလူမတည်နိုင်တော့ဘူးဒီဒီလိုဆိုရင်อามาခံဆိုတာอามาခံဆိုတာอามาခံဆိုတာတခုတည်းဖြစ်လို့မရအမခံဆိုတာအမခံဆိုတာတခုတည်းဖြစ်လို့မရဘူးတခုတည်းဖြစ်လို့မရဘူးခရားလည်းဖြစ်လူလည်းဖြစ်တဲ့ယေရှုခရစ်ပဲခရားလည်းဖြစ်လူလည်းဖြစ်တဲ့ယေရှုခရစ်ပဲခရားနဲ့လူကြားထဲမှာအမခံပြလို့ရတယ်ခရားနဲ့လူကြားမှာအမခံပြလို့ရတယ်နောက်တနည်းနဲ့ပြောရအောင်ဒီသားနဲ့တန်ကပ်လို့ရလားမရဘူးမရဒါပေမဲ့အခုကကတ်လို့ရတဲ့ကော်တစ်မျိုးရှိတယ်။ယေရှုခရစ်ဆိုတဲ့ကော်ကလည်းရပါဘူး။ယေရှုခရစ်ဆိုတဲ့ကော်ကျတော့တစ်သားလည်းကတ်လို့ရတယ်ကော်တန်တဲ့ဘာကြောင့်လဲ။တန်လို့လည်းကတ်လို့ရ။ဟုတ်ပြီလား။ဟုတ်ပြီ။ဘာကြောင့်လဲဆိုရင်နှစ်ဖက်စလုံးကိုဆွဲစည်းလို့ရတဲ့ကော်ရှိတယ်ယေရှုခရစ်ထံမှာ။တော်ပါလားပါပါတယ်အေးအဲ့ဒါပေါ့ဒါဆိုရင်ယေရှုခရစ်ဟာဘာဖြစ်တယ်လဲဆိုဖရားလည်းဖြစ်တယ်လူလည်းဖြစ်တယ်ဖရားလည်းဖြစ်တယ်လူလည်းဖြစ်တယ်ယေရှုခရစ်ကဘာဖြစ်တယ်လဲဖရားလည်းဖြစ်တယ်လူလည်းဖြစ်တယ်အေးအဲ့ဒီလိုသိဖို့လိုတယ်အဲ့တော့အခုနော်သူရတဲ့ဝက်14ခုအနည်းဆုံးရှိတယ်အခု3ခုပဲပြောရသေးတယ်ဖြစ်နေดิဖြစ်နေดิကိုပြောနေတာစံစာတင်နေดิမဟုတ်စံစာတင်နေดิမဟုတ်ဖရာဟောနေดิမဟုတ်ဖရာဟောနေดิမဟုတ်လူကဖရာအတွက်တတိခန္ဓာကိုလည်းဖရာမလို့ခြင်းလူကဖရာတတိခန္ဓာလည်းဖရာမလို့ခြင်းလူကဖရာအကြောင်းပြောနေတာလည်းဖရာမလို့ခြင်းလူကဖရာအကြောင်းပြောနေတာလည်းလူကဖျားအတွက်ဘာလုပ်ပေးနေတယ်ဆိုတာဘလို့ခြင်းမူလူကဖျားအတွက်ဘာလုပ်ပေးနေတယ်ဆိုတာဘလို့ခြင်းမူလ
lu atwe phya ba lut pi ni de so la le phya ja chin amen ji pyaung pyan lo do pyaung pyan phit ni la ja la a khu yauk de niya dai mhaw lan pi ya mhaw lan pyaung pyan mhaw lan pi ya a mya yi shi ni de Yeshua, what the cool jinsy, the cool jinsy guy, a day bear guy.